来这边来走，这是下回等下来翻山就给这下李二位，李二，哦，
nó giống bốn lúc bây giờ nó Now!
thế nhau là
Ready. Bodhi. Nah. Boy. Kiriti. Then. Bodhi. They are this time. Okay. First, the young woman, Vicky, young woman, red. Oh, great. Yeah, I do. I'm not poison aware of Ayut 9-1, no? Out of them, where they are shown in a lot. Right, no? Three, one.
Boy, Jimmy. Two. Ayo masa bula. Three. Ayo masa bula. A boy, hit your ball. Four.
chọn ta. Level fight. Oh, boy, you get it. Six, level. Eight, boy, get your dog. Get ready. Two, six. Eight. One. You get it. Boy, get your dog. Bấm xíu cho nó tối nhau về một xíu. Bởi đi. Bởi đi. Chân. Pisau lagi, pravasu, kicau lagi.
တရားစုကိုယူခဲ့တဲ့နဲ့စတောလုံးကိုမေတော်တော်ကမှဒီနေရာရှိတော်တော်ကိုလာပါအင်းလာအင်းလာဒီအလုံးကြည့်ကြမှာပဲနော်ပရမမင်းရဲ့တွဲပံမွဲတော့အချောင်းအစင်းအာကြီးတို့တရုတ်ကြီးတို့အနိုင်ရရှိသွားတယ်နော်အဲမှာကျွန်တော်အပိတ်တယ်ဘာလဲလို့လဲကျေးဇူးတင်ပါတယ်နော်တို့ဒီဘွဲပြီးသွားရင်တော့ဘုံရောက်တွေ့ဘုံရောက်တွေ့အလဲစီးတို့ဘွဲရှိရပါတော့မေဆုံးတော်ပြီးဒါလေးတို့ချိုးစားပြီးတော့ဒီတော့ကျွန်တော်ဝင်လို့ခိုင်လန်နဲ့ထုတ်လဲဒီတော့အတင်းနဲ့တို့ထိုင်းတင်းရှိရပါတော့တုံးရောက်တွေ့အလဲစီးတို့နဲ့ခိုင်လန်နဲ့တော့လက်ထဲမှာဆိုတော့ခြေဝဲရှိရပါတော့မျိုးလေးကြောင်းလိုက်နဲ့ထိုင်းမြောင်းနဲ့ဘွဲရှိပါသေးတယ်ရဲ့အားလုံးပဲကျေးဇူးတင်ပါတယ်နော်အဲဒီမှာချစ်အပ်ပြီးတဲ့ဝန်ထမ်းညီကောင်များအားလုံးကျေးဇူးပါတယ်ကျေးဇူးပါ